မားရေးကူညီဆောင်ရွက်ပေးနေသူတို့ဖြစ်တဲ့ပူဝင်ချိုဦးဆောင်ပြီးဇွန်လ၁ရက်နေ့ကရန်ကုန်မြို့ဗိုလ်ချုပ်အောင်ဆန်းလမ်းပေါ်မှာရှိတဲ့ဥယျာဉ်ဦးစီးဌာနရုံးရှိမှာဆန္ဒပြတောင်းဆိုမှုပြုလုပ်ခဲ့ပါတယ်။လိုင်းတာယာမြို့နယ်အနော်ရထောင်ဆက်မှုဆောင်နေရာအတွက်အတွင်းပဒံအပြင်ပဒံကြေးရွာတွေကလည်းသမား62ဦးရဲ့ဒဲမြင်ဧက600ကျော်ကို1998ခုနှစ်ကတည်းကသိမ်းခဲ့တာဖြစ်တဲ့အတွက်အခုအဲ့ဒီလဲမြင်နေရာတွေကိုပြန်လည်ပိုင်ဆိုင်ခွင့်ရဖို့တောင်းဆိုမှုပြုလုပ်ပေးနေတာဖြစ်ပါတယ်။အခုဒီကိစ္စကတော့လိုင်းတာယာမြို့နယ်အနော်ထားဆက်မှုဇုံအတွက်အကြီးရွယ်ပြီးတော့အသိန်းခံလိုက်ရတဲ့လယ်သမား62ဦးလယ်ဧရိယာပေါင်းဧက600ကျော်အတွက်ကိုကျွန်တော်တောင်းဆိုနေခြင်းဖြစ်ပါတယ်။တောင်းဆိုနေရတဲ့အချက်အထဲမှာလည်းမြို့ရွာနဲ့အိုးအိမ်ဘုံမျိုးရေးဦးစီးဌာနဟာသူကိုယ်တိုင်ထုတ်ပြန်ထားခဲ့တဲ့စည်းကမ်းချက်တွေကိုမလိုက်နာဘဲနဲ့ဖောက်ဖျက်တဲ့ကုမ္ပဏီတွေကိုအရေးယူရမယ့်ကိစ္စအရေးမယူခဲ့တာ14နှစ်ကြာပြီဖြစ်တဲ့အတွက်တကယ်နဲ့နာနေတဲ့လယ်သမားတွေရဲ့ကိုယ်စားလက်ရှိအိုးအိမ်ဖွံ့ဖြိုးရေးဦးစီးဌာနရဲ့စည်းကမ်းချက်တွေကိုဖောက်ပြက်နေတဲ့ကုမ္ပဏီတွေအရေးယူပေးဖို့ကျွန်တော်တောင်းဆိုတာပါပထမအကြိမ်တုန်းကလည်းမေလ15ရက်နေ့ကတည်းကတောင်းဆိုမှုပြုလုပ်ခဲ့တာဖြစ်ပြီးတစုံတရာအကြောင်းပြန်ကြားမှုမရှိတဲ့အတွက်အခုထပ်မံပြီးမေလအကုန်မှာဆန္ဒပြတောင်းဆိုနေတာဖြစ်ပါတယ်မေလ15ရက်နေ့တုန်းကကျွန်တော်တို့အိုးအိမ်ဦးစီးဌာနမှာလိုင်းသာယာမြို့နယ်အနော်ထားဆက်မှုတုံမြေသိမ်းခံရတဲ့လယ်သမားတွေအတွက်ကိုကျွန်တော်ကိုယ်စားပြုပြီးတောင်းဆိုချက်ပြုလုပ်ခဲ့ပါတယ်။အဲ့ဒီတောင်းဆိုတဲ့အချိန်ကတည်းကအကယ်၍များကျွန်တော်တို့ကိုတစုံတရာအကြောင်းပြန်ကြားခြင်းမရှိရင်မေလ31ရက်နေ့ကနေစပြီးကျွန်တော်တို့ဆန္ဒပြမယ်လို့လည်းအသိပေးပြောကြားခဲ့ပါတယ်။ဥပဒေတွေနဲ့မညီညွတ်ဘဲနဲ့ဒီသေးဥပဒေတွေကိုချိုးဖောက်နေတဲ့ကရိုနီကြီးတွေကုမ္ပဏီကြီးတွေအရင်းရှင်ကြီးတွေကြောင့်ကျွန်တော်တို့ရဲ့အခြေခံပြည်သူတွေဖြစ်တဲ့အလုပ်သမားတွေလယ်သမားတွေဟာဒုက္ခရောက်နေတယ်ဆိုတာကိုကျွန်တော်တွေ့ရပါတယ်။ဥပဒေပေါင်းတွင်းကနေ9ရက်အထက်ပိုမစုပဲတောင်းဆိုနေတာဖြစ်ပြီးတကယ်လို့အကြောင်းပြန်ကြားမှုမရှိဘူးဆိုရင်တော့ရုံးခွင့်ရတိုင်းမနက်9နာရီခွဲကနေညနေ4နာရီခွဲအထိဆက်လက်တောင်းဆိုမှုတွေပြုလုပ်သွားမှာဖြစ်တယ်လို့လည်းသိရှိရပါတယ်ရှင်။